မဲဆွေများအားလုံးပဲမင်္ဂလာပါအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆရာမိုးဆွေရေးသားထားတဲ့တာပြောင်းဆိုတဲ့အတန်ထွက်ဝုထုဖြစ်မှန်ဇာတ်လမ်းလေးပဲဖြစ်ပါတယ်ဆရာမိုးဆွေကိုလည်းထူးကျေးဇူးတင်ပါတယ်ရှင်မဲဆွေများခံစားနားဆင်ပေးကြပါအောင်ရှင်လင်းစိုးမရတဖဖားဆိုတဲ့စကားကိုမိချိုတရခုတော့တေချာတိလိုက်ရပြီတိလိုက်ရတဲ့အချိန်မှာနောက်ဆုတ်ရခတ်ဖြစ်နေပြန်တယ်အိမ်တော်မှုဆိုတာလဲဖျားတဲ့ဆင်းမင်ထုတ်သူလိုမျိုးချစ်လူကြီးတွေဆိုခဲကြတာတွေးထအောင်မှန်လုံးနဲ့ရိုးသားတဲ့တောသူပီပီအိမ်တော်ရင်းမှာအများကြီးမစင်စားမိခဲ့ဘူးအချက်ကြောက်လဲကြီးတဲ့သူမျိုးရီးစားတဲ့ဘာတွေလဲမထားဘူးတော့အတွေ့အကြုံမရှိတာရဲ့တွင်တင်လန်ပြပေးမဲ့သူထက်အပေါင်းတင်ထဲမှာမြောက်ဝေးကြတဲ့သူကများနေတော့မိချို့ကိုတက်ဖေနဲ့အကြောင်းပါခဲရတယ်။ကိုတက်ဖေဆိုတာရွာထဲမှာအော်ကြောလန်။သူမူးလာပြီဆိုရင်ဘသူ့ကိုမှလူမထင်အောင်ရိုင်းဆိုင်ခတ်ထန်တဲ့သူ။မိချို့နဲ့သူတို့ဘလို့ညာခဲ့ကြလဲဆိုတာစဉ်းစားစရာရှိတယ်။ကိုတက်ဖေကရွာထဲမှာလူချမ်းသာမဟုတ်ပေမဲ့လက်လုံလက်စာလူလက်တန်းစားထဲမှာတော့ပါတယ်။တန်ငါရွာလေးဆိုတော့ငါးဖန်းပစွန်ချာလုံးနဲ့တက်မွေးကြတဲ့သူတွေပေါ့။ကိုတက်ဖေမှာတော့ကိုပိုင်လှေလေးနဲ့ရွာတဲ့ကလူတဝက်ကျော်လောက်ကကိုပိုင်လေမရှိကြလို့ဘေးရှင်ကလျက်ရွာကနေလှေအငှားယူရတယ်လေမိချို့တို့မိဘတွေကလည်းထုတ်နီတူးစွာမိချို့လိုရုပ်ဆိုးပေမဲ့လုံကြီးပေါင်းလှကိုလုံးလင်းနဲ့မင်းမပြူကိုကိုတက်ဖေကတော့တမတ်မိတာမှန်ပဲတရွာတဲ့တူနေတာလည်းဖြစ်နေနိုင်လူလူမြင်နေတွေ့နေရတော့သူကလည်းအပြူကိုကလည်းလူပြူဆိုတော့အိုဂျင်ထားအိုဂျင်ထိသွားတဲ့သဘောနဲ့သူတို့အကြောင်းပါခဲ့ကြတယ်ထင်ပါရဲ့တခြားကြားဖူးနေကြအစလန်တွေလိုအရှိရုပ်ရှင်မဆန်မဲ့အင်တော်ပြုတ်ဖြစ်ကြတဲ့သူတွေပေါ့အခုတော့မိချို့တယောက်တအူးလေးကိုလွှဲထားပြီးကမှနေ့တိုင်းလိုလိုကိုတက်ဖေရဲ့အနိုင်ကျင့်တာကိုခံနေရတယ်။ငါးချာရနေပြီးပြန်လာရင်လဲမိမဖြစ်တဲ့မိချို့ကိုမဲတယ်။ငွေကြေးအစ်စင်မပြေလဲမဲဆဲခတ်မသိလဲမဲရက်မူးလာရင်လဲမဲတော့တာပဲ။ပိုဆိုးတာကကိုတက်ဖေကအရင်ကတည်းကအရက်ကိုရေလိုတောက်တက်တဲ့သူကြီးမှုမိချို့အတွက်ကြကြဖြစ်သူအိမ်ပြန်လာတဲ့အချိန်တိုင်းနေ့ရက်တိုင်းကငရဲခမ်းပဲကိုတက်ဖေရဲ့ကျမချစ်ကြီးခိုးပါတယ်ရှင်သားလေးကိုမွေးပြီးမှကျမကိုထုပါရိုက်ပါတက်ချင်လဲတက်ပါနော်အခုကျမကိုလေးလက်ဝင်ချင်းနေမှုလို့သနာပါအောင်ယောက်ျားရဲ့မလို့ချင်ဘူးမိချို့ကြကြဖြစ်သူကတနေကုန်နေဘူးထဲမှာပြင်ပြင်မှန်မှန်ငါချထွက်ရတယ်နေကတော့အရိတ်ထဲမှာအိမ်ထဲနေတာတော့ကောင်းကောင်းမနေဘူးငါပြန်လာရင်အမောပြေအရက်နဲ့မြည်ဖို့ပါလေးတွေကြိုက်တက်တယ်ဆိုတာနင်တိလျက်တာနဲ့မပြင်ပေးထားဘူးတနေ့ကုန်နင်ဘယ်လင်ငယ်အိမ်ကိုသွားနေလေပြောစမ်းနင်ပိုက်ထဲကမตาလေးကရောငါနဲ့ရတာလားလို့နင်ဘလို့တက်တက်ပြမလဲမိချူနင်လင်ငယ်နဲ့ဖြစ်ရှင်နိုင်ဖြစ်ပြီးမှတပ်ဖေကိုနဖားကျိုးလာထိုးချင်နေတာလားကောင်မတေစမ်းသွေးဆိုးတဲ့ကိုတပ်ဖေတယောက်ပါဇက်ထဲရှိတဲ့စကားတွေအကုန်မစင်စားပဲပြောလိုက်ရင်ခေါင်းထဲမှာရှိဝင်နေတဲ့အချိန်လေးနဲ့သူတသက်လုံးနိုင်ချင်တိုင်းနိုင်လို့ရနေတယ်မိမမျက်နှာကိုလက်ပြန်နဲ့ဖြက်ရိုက်ပစ်လိုက်တယ်မိချို့ပါဇက်ထဲကသွေးစက်တချို့ကျလာတယ်သွေးစားတွေနဲ့အတူမျက်လုံးထဲကတာကျိုးသလိုပြိုဆင်းလာတဲ့မျက်ရည်တွေကလည်းမိဖက်လို့ပါပဲသူတို့လင့်မရချင်ဖြစ်တယ်လို့ပြောဖို့လည်းမဖြစ်နိုင်တကယ်ဆိုရင်ကိုတက်ဖေအတွက်မိချို့ကနှိမ့်ဆက်ခံဖို့မွေးဖွားလာတဲ့သူတယောက်လို့ပါပဲပတ်ဝန်းကျင်ကမိချို့ပေါ်ကရုဏာထားရှင်ကြပေမဲ့ကြောက်ကြဖြစ်သူကိုကြောက်ကြလို့ခြောင်ကြရတယ်မိချို့နှိမ့်ဆက်ခံရရင်လည်းဘသူမှဝင်မပါရဲကြဘူးမိချို့မိဘတွေကအစအရလူကြီးကအဆုံးပေါ့ချစ်လို့ကြိုက်လို့ယူထားပြီးကမှဒီလိုဖြစ်လာလိုက်မယ်လို့မိချို့အိမ်မက်တော်မခဲ့ဘူးမယ်မထင်ဘူးကိုတက်ဖေနဲ့စတွေ့တုန်းကကိုတက်ဖေကမိချို့အတွက်အကူစရာကောင်းလောက်တဲ့ယောက်ျားပိသားသူကြီးပေါ့လူတယောက်ကိုတစ်တီးတွေလို့အခွန်လေးလှတာကိုမြင်ပြီးရွေးချယ်ခဲ့မိတဲ့ကိုပတာကိုပဲမိချို့အပြစ်တင်နောင်တရနိုင်မိတဲ့နေ့တိုင်းညတိုင်းနာကျင်မှုတစ်ခုခုကိုမခံရပဲမငိုရပဲစိတ်မစင်ရရပဲအဲ့ရတဲ့လူကိုမရှိခဲ့ဘူးရှိခဲ့တယ်ဆိုရင်လည်းမိချို့အတွက်အဲ့ဒီအချိန်ကနေပံပုံပဲလေအရှင်ဖေရတပည့်တော်မဘဝဆက်တိုင်းဒီလိုလူယုံမှနဲ့မဆုံးပြစေနဲ့အရှင်ဖေရညအိတ်တိုင်းသူတို့တဲငယ်လေးအတွင်ကအဲ့ရထဲကနေကိုတက်ဖေးကြားသွားမှဆိုလို့တတိတ်လေးစိတ်ထဲမှာတော့ကြည်ကြဲမပြောရခဲ့တဲ့မိချို့ရဲ့ဆုတောင်းတန်လေးပေါ့ဝိကျွေးရှိသမျှဒီဘဝမှာအကုန်ဆက်သွားမယ်ဆိုတဲ့စိတ်မွေးလာမဲ့ကလေးလူလောကကိုရောက်လာပါစေမိပါမယ်မဖြစ်ပါစေနဲ့ဆိုတဲ့စိတ်တွေနဲ့မိချို့စူးစမ်းအသက်ရှင်နေရတာလေ။သူမတော်တော့နေ့ရက်တိုင်းကခါတီးစေတယ်။
ညမိုးချုံမတောင်သူမကြောက်နေမိတယ်။ကိုတက်ဖေဘလို့အညိုးတွေနဲ့သူမပေါ်ရက်ဆက်နေတယ်လဲဆိုတာသူမတကယ်ကိုမသိခဲ့ဘူး။ကိုတက်ဖေဘက်ကကြည့်မယ်ဆိုရင်လေကိုတိုင်ကလူချမ်းကြီးသွေးဆိုးတဲ့ပြင်အရက်ဝင်သွားရင်ပိုဆိုးတတ်တယ်။တစ်ခါတလေအသိစိတ်ပြောက်တဲ့အထိပဲ။ကိုဘကိုလည်းမကောင်းမှန်သိပေမဲ့အကျင့်ကိုဘတော်မှမပြင်ဘူး။အထူးသဖြင့်အရက်ဖြက်လိုက်ရင်ပိုကောင်းလာမှသိပေမဲ့အရက်ဆိုတာသူ့ရဲ့ချစ်ဦးလေးမိချိုးဆိုတဲ့မိန်းကလေးကိုသူတကယ်မြတ်တာရှိတာတဲ့ပေါင်းသင်းတွေကတွန်းအားပေးလို့ခန္ဓာကိုယ်လေးတစ်ခုကိုကြည့်ပြီးပေါင်းသင်းဖြစ်ခဲ့တယ်။ယူပြီးတဲ့အထိအေးအေးဆေးဆေးပဲမိချိုးကလည်းမရကောင်းပီတာတယ်ဘာမှအပြစ်ပြောစရာမရှိဘူး။နောက်များကြတော့လျှောက်ကြအပေါ်မှာကွက်တီကွက်ကြလေးပြက်ကွက်တာတွေရှိလာတယ်။အနောက်ခင်အလုတ်သွားပြီးရက်ဆိုင်ရောက်ရင်လည်းရက်သမားသူငယ်ချင်းတွေကစားတလို့လို့နောက်တလို့လို့နဲ့သွေးထိုးကြသေးတယ်။ထကောင်နွားကြီးမိမိမကဘာလို့အဲ့လောက်ကိုလုံးနှာနေလဲသိလားမိရှေကလူပုံသွင်းထားပေးလို့ပေါ့ကွာမောင်တနေမိချို့ကိုတိထားခြင်းမိလားဒီရက်ပိုင်းခြေလန်းနေမှန်ရဲ့လားကို့လူကတနေကုန်အလုံးလုံးနေပေမဲ့အင်ကမိမကအိမ်မှာတနေကုန်သူတယောက်တည်းနေနေတယ်ဆိုတာကရောဖြစ်နိုင်ရဲ့လားဟအမှန်ကဒီလိုပဲဆနောက်လိုက်ကြတာဆိုပေမဲ့နေ့တိုင်းလူလူပြောပြောလာကြတော့အမှုသမားမူးလုံးပြောတဲ့စကားကအမှန်တရားဆိုပြီးကိုတက်ဖေလက်ခံထားလိုက်ပြီးမိမရဲ့ခြေလန်းတွေကိုစုံစမ်းတယ်။တနေ့တော့အလုတ်သွားချင်းအောင်ဆောင်ပြီးအိမ်နာကိုခိုးချောင်းကြည့်တယ်။မိချိုကန်ဆိုးချင်လို့ထင်ပါရဲ့တနေ့တစ်ခေါက်လာခဲ့တဲ့ဟိုဘက်ရွာကကာရတာတယောက်ကမိချိုအိမ်ထဲဝင်သွားပြီးလင်းငန်းနိုင်လောက်ကြာမှပြန်သွားတာကိုမြင်လိုက်ရတယ်လေ။ကိုတက်ဖေကိုတိုင်ကအထင်လွဲနေရကပိုသေးကြသွားတဲ့အထိဖြစ်သွားပြီးဒီကိစ္စကိုဘသူကမှမပြောဘူး။မိချို့ကိုလည်းမပြောဘဲနဲ့အင်းဒီကစပြီးသူ့ကိုနွားလောက်ခဲ့တဲ့မိချို့ကိုမိမရုပ်လို့သဘောထားပြီးနေ့တိုင်းနှက်ဆက်တော့တာပဲသူမြင်လိုက်ရတဲ့ဖြစ်ရက်နဲ့နောက်ွယ်ကအမှန်တရားစစ်စစ်ကမိချို့နဲ့တစ်ဖက်ရွာကသူငယ်ချင်းကသူတို့ရွာဘက်ကိုကိစ္စတစ်ခုနဲ့ရောက်တော့သူငယ်ချင်းအိမ်အောင်ကြသွားတာကိုကြားလို့အိမ်လာလဲပြီးမတွေ့တာကြားလို့စကားတွေပြောပြီးပြန်သွားတာသူတို့နှစ်ယောက်သား928အပြင်မပို့ခဲ့ကြတာကိုအိမ်ဆောင်နှစ်ကိုယ်တိုင်တော့သိမဲ့ထင်ပါရဲ့ဒါပေမဲ့မိချို့အတွက်ကန်ဆိုမဲ့နေရကတော့မခေါ်ဘဲနဲ့ရောက်ခဲ့တယ်။တနေ့ထုံးစံအတိုင်းတပ်ဖေတယောက်မူးမူးနဲ့ပြက်လာပြီးအရောက်တာနဲ့မိချို့ကိုဆဲဆိုချိန်မောင်းရင်ထုံးစံအတိုင်းရိုက်နှက်တော့တာပဲ။ကိုတပ်ဖေရဲ့ကျမတို့သားမိကိုတနာပါအောင်။အယုတ်တမမနင်းကိုငါကဘာလို့တနာရမှလဲ။ကဲကွာတေစံမိချို့မျက်နှာကိုလက်တီနဲ့ပြစ်ထိုးလိုက်တော့မိချို့ကြမ်းမြင့်ပေါ်မှာပြက်လဲသွားတယ်။မိချို့လဲသွားတော့အပိုင်ပဲဆိုပြီးမိချို့ကိုလုံးကိုချစ်တောင်းနဲ့ဆောက်ကံပြစ်လိုက်တယ်။ကိုတက်ဖေမလုပ်ပါနဲ့။ကဲကွာ။မိချို့တားဆီးချိန်တော့မရလိုက်ပဲအတန်တစ်ချက်ထွက်ပြီးညင်ကျသွားတယ်။ကိုတက်ဖေမူးမူးနဲ့မြင်မဆန်းကန်လိုက်တဲ့နေရာကမိချို့ရဲ့ကိုဝင်လွယ်ထားတဲ့ဘိုင်းနေရာကိုဖြစ်နေတယ်။မိချို့တယောက်ညင်သွားပြီးတော့ကြမ်းခင်းမှလဲသွေးတွေမိချို့ကိုယ်ထဲကနေတစိစိထွက်လာတယ်။အဲ့ဒီအခါမှကိုတက်ဖေလဲသွေးပြတ်သွားပြီးမိချို့ကိုချစ်တောင်းနဲ့ဖြည်းဖြည်းကန်ရင်ခေါ်လိုက်တယ်။မိချို့ဟဲ့မိချို့ထားစားထားစားလို့ငါပြောနေတယ်လေမိချို့ရဲ့မိမခေါ်များတော့မှတခုခုကိုနားလည်သွားပြီးအမူးတွေလည်းပြဲသွားတဲ့ပြင်ပဝင်ကျင်ကလူတွေကိုအဟိအကူညီတောင်းတော့အင်းကြီးချင်းတွေချက်ချင်းရောက်လာကြတယ်။ရောက်လာပြီးတဲ့နောက်တော့ရွာထဲကတမားတော်လည်းရောက်လာတယ်။စံတကြီးတော့မိချို့တရအသက်မရှိတော့ဘူးဆိုတာသိလိုက်ရတယ်ကိုတက်ဖေလည်းပလက်လန်ကြသွားတော့တယ်။သူအဒီလောက်ထိမီရွယ်ခဲ့ပေမဲ့မိချို့ကတော့တကယ်တေသွားခဲ့ပြီ။မိချို့တေပြီ။မိချို့တေသွားပြီဟုတ်လား။အဲ့ဒီအချိန်ကနေတွေရွာတွေအထိဥပဒေကနနိုင်နင်းနင်းမစိုးမွှနိုင်သေးတဲ့အချိန်မို့တေမှုတိတ်ကင်းတွေဘာတွေလည်းမရှိခဲ့ဘူး။ဖြစ်စေမှန်သမျှကိုကိုတက်ဖေဇက်လန်ထွင်ပြီးမိချို့တယောက်မူးတဲ့မူးတဲ့អော်ပြီးလဲကြတဲ့အခါဘိုင်းနဲ့ကြပြီးတော့အသက်ပါပါသွားတယ်လို့ပြောခဲ့တယ်။ပဝင်ကျင်ကလည်းတိနေပေမဲ့ကိုတက်ဖေကိုကြောက်လို့ဝင်မပြောရဲကြဘူးမိချို့တည်ဆုံမှုအတွက်တော့မတရားခဲ့ဘူးလေသူတို့ရွာမှာကဗုဒ္ဓဘာသာပြင်ဟိန္ဒူဘာသာဝင်တွေလည်းတော်တော်များများနေကြတဲ့ရွာလေးညာဘက်ကြီးဘက်ကြီးတဲ့တယောက်ဆုံးသွားတယ်ဆိုတာရွာနာတယ်လို့အများကသတ်မှတ်ကြတယ်ရွာယူစနဲ့အတူညတွင်ချင်းပဲအသူဘကိစ္စကိုတရွာလုံးဝိုင်းပြီးပြင်ဆင်ကြတယ်အလောင်းကိုညတွင်ချင်းရွာပြင်ထုတ်ကနာကတုတ်တမှာထင်းတွေလောင်စာတွေပုံပြီးအလောင်းကိုမိသညိုကြတာပေါ့ရွာသားတွေကဘိုးတူတာမရှိကြတော့ကိုဝင်ဆောင်တယောက်ကိုမိသညိုရင်ဘိုက်ထဲကခလေးကိုခွဲထုတ်ပြီးမှသညိုရတယ်ဆိုတာနားမလည်ကြဘူးဒီတော့မိချို့ကိုဒီအတိုင်းမိသညိုလိုက်ကြတယ်အဲ့လိုမိသညိုနေတုန်းမှာပဲမိချို့အလောင်းကိုမိတွေကလှိုက်လောင်နေရင်ကဘိုက်နာကိုလည်းမိလောင်လာရောမိချို့ဘိုက်ကြီးကဘုံဆိုတဲ့အတန်ကြီးနဲ့ပွင့်ထွက်လာပြီးဦးရွေကလီစာတွေနဲ့အတူဘိုက်ထဲကခလေးလေးကလည်း
တင်ញိုင်ပင်နာက6နဲ့ကိုလွင့်ထွက်သွားတယ်။ခလေးအလောင်းကတော့6ရဲ့စီတိုင်းပါသွားတာဘလို့မှလိုက်ကောက်လို့မရခဲ့ကြဘူး။အလောင်းစင်ပေါ်မှာတော့မိတွေတောက်လောင်နေတဲ့ပိုက်ကြီးစဲမိချိုအလောင်းကောင်ကြီးကဆက်ဆန့်ကြီးလှဲနေတယ်။အဖေအပြောက်ကိုဝမ်းကြီးနေရင်အတိုင်းသားမြင်နေရတဲ့ရွာသားတွေကကြောက်လဲကြောက်မိချိုကိုတနာလဲတနာဂယုနာတတ်မိနေကြတော့မိချိုအလောင်းကြီးကဆက်ခဏကောက်ထိုင်လာပါလေရော။အဲ့လိုထားတိုင်းပြီးတာနဲ့ကြည့်နေတဲ့သူတဝက်ကြော်ကြော်လောက်ကအော်ပြီးတော့ရွာထဲကိုပြေးဝင်သွားကြတယ်။အမှန်စစ်စစ်ကလူတွေအကြောဆန့်ပြီးထားထိုင်တဲ့သဘောတစ်ခုပဲ။ဒါမှမဟုတ်မိခင်တယောက်ကသူ့ကလေးကိုလိုက်ချဖို့ဟန့်ပြနေတာလည်းဖြစ်မှာပေါ့။မိချိုဆုံးပြီးတော့ပထမနေ့ညိုထွေးနှတို့သိပြီးပြီလား။ဘာတော့ဟာမိချိုလေးဗိုက်ကြည့်တယ်မှမိချိုသူ့ကိုမိတကြိုတော့ကဘိုက်ပေါက်ပြီးဘိုက်ထဲကကလေးအသေးလေးက6နဲ့ကိုလွင့်ပသွားတော့အစိမ့်တွေဖြစ်နေရကသူ့သားစောနဲ့မကြွချဘူးဟဲ့မိချိုတနာပါတယ်နော်ဟဲ့ကြောက်စရာကြီးတယောက်တစ်ပါအမှတ်ချက်ပေးနေကြတော့အပြိုတစုထဲကတယောက်ကထမိလိုက်တယ်ဒါနဲ့နေပါဦးမိချိုကိုမကြွဘူးဆိုတာကိုနင်ကဘယ်လိုသိတာလဲသိတာဘောဟာငါအင်းနေညာကမိချိုကိုတကြိုပြီးပြီးချင်းကိစ္စတစ်ခုနဲ့ဟိုဘက်ရွာဘက်ကိုအကြီးလေးနဲ့အဖော်လိုက်ပြီးပြန်လာတော့ညကတော်တော်နှက်နေပြီအဲ့မှာတင်းချိုင်းကိုဖျက်ပြီးတဲ့အထိဘာမှမဖြစ်သေးဘူးခွဲလဲမဥဘူးအေးဆေးပဲနနိုးသိတဲ့အတိုင်းတို့ရွာတင်းချိုင်းကအချောက်အလန့်စီတာမှမဟုတ်ပဲလေအေးလေစပါအောင်ခဲဒီလိုဟာအဲ့ဒီရွာတင်းချိုင်းနားရောက်တော့မိချိုကိုတကြိုထားတာမကြသေးလို့ထင်တယ်အသားကင်ညှော်နှံ့ကြည့်ရတယ်အဲ့အထိငါတို့မကြောက်သေးဘူးပတ်ဝန်းကျင်ကလည်းတိတ်မမှန်ဘူးရွာနဲ့လဲကတ်နေတော့တိတ်မကြောက်ဘူးအားကားစီသေးတယ်။နောက်ရွာဝင်နာကအကြောင်းဝင်နာလဲရောက်ရောငါရောအကြီးလေးရောကြောချမ်းသွားသလိုခံစားလိုက်ရတာနဲ့ပြိုင်တူအနောက်လှဲ့ကြည့်တော့သူ့ကိုမှမတွေ့ဘူး။စိတ်ထဲမတင်ကဖြစ်တာနဲ့ပတ်ဝန်းကျင်ကိုဟွေးကြည့်တော့မှအမလေးပြောရရင်စက်သိန်းတောင်ထားတယ်။ငါတို့မြင်လိုက်ရတာကရွာကျောင်းခြံစည်ရိုးအုပ်တိုင်ပေါ်မှာဆော့ဆော့ကြီးထိုင်နေတဲ့မိရှုသပင်ဖားရကြီးနဲ့အတန်အကောကွဲကြီးနဲ့လှမ်းပြောသေးတယ်။အတားလေးကိုပြန်ချပေးပါငါသားလေးကိုပြန်ချပေးပါငါသားလေးကိုပြန်ချပေးပါတဲ့ငါလဲတခါတည်းသုတ်ချစ်တင်ပြေးတာရွာထဲကိုတန်းနေတာပဲအနောက်ကအကြီးလေးပါလာလားမပါလာလားတော့မသိတော့ဘူးငါအိမ်ပြန်ရောက်ပြီးမကြဘူးငါအကြီးလေးကအနောက်ကပါလာတယ်အကြီးကခါတိုင်းစုတ်ရင်တုံတုံယီယီနဲ့အခုမြန်ပြေးလာတာဘလို့ရောက်လာမှမသိဘူးနင်ပြောတာတကယ်ပဲလားဝိုင်းရှစ်နင်တို့ကိုလင်ပြောလို့ငါအတွက်ပါအကျိုးရှိမှလဲမယုံရင်အိမ်ပေါ်မှာငါအကြီးလေးစီတယ်သွားမိတ်ကြည့်ကြဝိုင်းချစ်တို့မိချို့တရေမားနဲ့ကြုံခဲ့တဲ့အကြောင်းကသတင်းဖြန့်ဖြူးရေးမှာအမြန်ဆုံးဖြစ်တဲ့ရွာထဲကအပြုတ်မင်းကလေးတစ်သိုက်ကြောင့်နိုင်ပိုင်းအတွင်းရွာငယ်လေးတစ်ခုလုံးပြန့်သွားခဲ့တယ်။နောက်ရက်တွေမှာလည်းမကြမကြအဲ့လိုသတင်းတွေကြားနေကြရလို့တရွာလုံးခြောက်ခြားနေကြတယ်။တချို့ကအမှန်တိုင်းပြောသလိုတချို့ကလေတိုးတန်ကိုတောင်တရေမားကိုတန်းဆိုပြီးခြေကားပြောကြတယ်။ဒါပေမဲ့တကယ်ကြုံခဲ့ဘူးတဲ့သူတွေထဲမှာအစိုးဆုံးကြုံခဲ့ရတဲ့သူတယောက်လဲစစ်သေးတယ်။သူ့နာမည်ကကျော်စန်းထေး။ကျော်စန်းထေးလို့ပြောလိုက်တာနဲ့ခလေးကအစခွေးကအစုံတရွာလုံးသိကြတယ်။ဘာလို့လဲဆိုတော့သူကရွာကျောင်းမှာကျောင်းသားလုပ်တဲ့သူမို့လေ။ကျောင်းတကာအဖွင့်အပိတ်ကျောင်းလုံးကျုံရင်းအပြင်တခြားကျောင်းနဲ့ပတ်သက်ပြီးလိုအပ်သမျှကိုကျော်စန်းထေးတယောက်ထဲပဲတာဝန်ယူထားရတယ်။ကျော်စန်းထေးဆိုလို့လူငယ်မထင်နဲ့အသက်က40ကျော်နေပြီ။သူမှမိသားစုလေးလည်းရှိတယ်။သူနဲ့သူ့မိသားစုလေးကရွာကျောင်းလေးမှာကျောင်းသားအနေနဲ့ကျောင်းဝင်းထဲမှာပဲအိမ်လေးစောက်ပြီးနေကြရတယ်။ရွာကျောင်းဆိုပြီးအထင်မသေးလိုက်နဲ့အောင်သူတို့ရွာလေးကရွာသားတွေညံလို့ဖူးတုဒနေကြတာ။တရွာလုံးမှာရွာကုန်တင်းစီတဲ့နေရာလို့ဆိုရလောက်တဲ့ရွာကျောင်းကြီးကတော့ကြီးကျယ်ခမ်းနားလို့အနီးနားကရွာတွေကအစပညာရေးနဲ့ပတ်သက်ပြီးအထက်တန်းအဆင့်အထိသင်ပေးနိုင်တဲ့သူတို့ရွာကျောင်းကိုတကူတကလာတက်ကြရတယ်လေ။ကျောင်းကြီးထဲမှာအဆောင်တွေများပြီးအပင်ကြီးပင်ငယ်အရေးအောက်မှာခန့်ခန့်ကြီးတိဆောက်ထားတယ်။အဲ့ဒီကျောင်းကြီးကလည်းတရဲ၆တဲ့နေရာမှာနာမည်ကြီးပဲ။နာမည်ကြီးဆိုကျောင်းကြီးကချစ်ဟောင်ကျောင်းကြီးလို့သိရတယ်။နှစ်ပေါင်းမနည်းတော့ဘူးဆိုပဲနောက်လူတွေကပြန်ပြီးပြုပြင်ထိန်းသိမ်းရင်းနဲ့အခုလောက်ထိကြာရှည်ခံနေတာပေါ့။ကျောင်းကြီးကတရဲ၆တဲ့ဆိုပြီးနာမည်ကြီးနေရတဲ့အထက်ကဝင်ပူပြီး၆လနာကအစိုးဆုံးပဲ။တစ်နှစ်ကိုတစ်ခါဟိန္ဒူနီဗုဒ္ဓဘာသာနည်းတွေနဲ့ကျောင်းထဲမှာကုသိုလ်လုပ်ပွဲတွေအကျိုးအလို့အနေရကင်းပွဲတွေအမြဲလုပ်ပေးရတယ်။အဲ့လိုတွေလုပ်ပေးနေတဲ့ကြားကပဲတစ်နှစ်ကို3-4ခါလောက်ကျောင်းကားနေထွဲမှာကျောင်းသူတွေကိုဝင်ပူပြီးငိုရတာတို့လူမရှိတဲ့အခန်းတွေမှာခုံချွေးတန်နေကြားရတာတို့ထူးရိုက်တန်နေကြားရတာတို့တခါတလေအရေးတွေမြင်တာတို့ဖြစ်နေဆဲပဲ။ကျော်စန်းထေရိုမိသားစုအတွက်ဒီအဖြစ်တွေကအဆန်မဟုတ်တော့ပေမဲ့
တရားလုံးကတော့အဲ့ဒီကြောင်ဘက်ကိုမှောင်လိုက်ရင်သိမလာရဲကြတော့ဘူးကျော်စန်းထဲအကြောင်းဆက်ပြောပြရမယ်ဆိုရင်ကျော်စန်းထဲကကျောင်းဆောင်အလုပ်အပြင်သူ့မိသားစုအပေါ်ဝင်ငွေရအောင်စိုက်ကားနေတဲ့အလုပ်လည်းလုပ်တယ်ကျောင်းပေးရက်တွေအလုပ်ပါတဲ့နေ့တွေညဘက်အချိန်တွေမှာစိုက်ကားနေဖြစ်တယ်ရွာကအရန်ခောင်းတဲ့ရွာမဟုတ်တော့စိုက်ကားတွေဆိုင်ကွယ်တွေစီးကြတယ်ဒီနေ့ကျော်စန်းထေးတယောက်ညဘက်ဆိုက်ကနေပြီးည7နာရီလောက်တချင်းလေးညီးပြီးဆိုက်ကပြန်သိမ်းလိုက်ရင်ကျောင်းဝင်းထဲပြောင်းဝင်လာတော့ကျောင်းဝင်းထဲမှာထူးထူးဆန်းဆန်းတမန်ထပ်ပို့ပြီးခွေးဥဒဏ်နေကြနေရတော့တချက်အော့အော်သွားမိပြီးကြက်သိမ်းထားမိတာမှန်ပဲနောက်တော့ကိုကျောက်စိတ်ကိုကိုပြန်ဖြေလိုက်ပြီးဟိုကြီးတီကြီးလုံနေတော့မှပဲသူ့ချက်မှာစီတဲ့ကိုကိုပင်ကြီးပေါ်ကနေတစုံတစ်ခုကတလောလုံးနဲ့ဆင်းလာတာကိုမြင်လိုက်တယ်ထူးဆန်းနေတဲ့မြင်ကွင်းဆိုတော့ကိုကျော်စန်းထေးလဲစိုက်ကားပေါ်ကဆင်းပြီးတခြားကြည့်နေမိတယ်။ပိုသေးကြအောင်လက်ထဲက9000ထိုးတက်မိနဲ့ထိုးကြည့်လိုက်တော့ကိုကိုပင်ကြီးပေါ်ကနေဆင်းလာတာကသူ့ထင်သလိုအကောင်မဟုတ်ဘူး။မိမတယောက်သပင်ဖားရကြီးနဲ့ဗိုက်ကြီးကပွင့်ပြီးဥတွေသွေးတွေထွက်နေတယ်။လူတယောက်မတက်ရက်ပြီးလမ်းချောင်းနေတယ်လို့မျိုးအဲ့ဒီမိမကစက်ကြီးချိုးချနေတယ်လို့ခေါင်းကြီးမော့ရင်နောက်ပြန်ကြီးဆင်းလာနေတာကိုတွေ့လိုက်ရတယ်။မြင်လိုက်ရတဲ့မြင်ကွင်းကြောင့်ခြေတုံလက်တုံဖြစ်ပြီးခြေထောက်တွေတုံတွေရာကပြေးဖို့အားတော်မရှိတော့ပဲနေရာမှာနေခွေကျသွားတော့တယ်။တစ်ဆက်ထဲမှာပဲလက်ထဲကတက်မီကလည်းပြစ်ကျသွားပြီးမိမ့်မိတ်သွားတော့တယ်။နှာခေါင်းထဲမှာမိနစ်တဲ့ဆနွေးနှံနဲ့အပုံနဲ့ဆူဆူကြီးတစ်ခုကိုပြိုင်ပြီးတော့ရလိုက်တယ်။ကိုကျော်စန်းထေးတယောက်မျက်လုံးပြူမျက်စံပြူနဲ့ကြောက်စိတ်ထိတ်ဆုံးကိုရောက်နေပြီးအာကိုဖြစ်တဲ့တက်မီကိုအမောင်ထဲမှာတုံကြီးတဲ့လက်နဲ့လိုက်ဆန်းနေမိတယ်။တမီးကိုလည်းဆက်မိရောချက်ချင်းသူ့အခြေကိုထိုးကြည့်လိုက်တော့သူ့မျက်နှာနားမှာသပင်ဖားရကြီးနဲ့မီးလောင်ပြီးဆုတ်ပြတ်နေတဲ့မိချိုမျက်နှာကြီးကိုမီးရောင်ထဲမှာမြင်လိုက်ရတယ်။ညီမြင့်ချင်းမှပဲမိချိုကစကားပြောတယ်။ဒါလေ၊ကျမဒါလေ၊ကျမဒါလေကိုချပေးကြပါ၊ပြန်ပေးကြပါ။တရေမှာမိချိုရဲ့အတန်အကွယ်ကြီးနဲ့အတူသပင်ဖားရနဲ့ရုပ်ပြက်ဆင်ပြက်မျက်နှာကြီးကိုပါကက်ကက်လေးမြင်လိုက်ရတဲ့ကိုကျော်စန်းထေးနှလုံးသွေးရမတက်ဖြစ်သွားပြီးစိတ်သမျှအားနဲ့အာယူထားလိုက်ပြီးအနီးနားကကြောင်စောင်းအတွက်ဆောက်ပေးထားတဲ့သွေးအိမ်လေးထဲကိုပြေးဝင်သွားလိုက်မိတယ်။အိမ်ထဲရောက်တာနဲ့သွေးယူတန်ယူဖြစ်နေပြီးတရှူရှူတချက်ချက်နဲ့အိမ်ထဲမှာချောက်အောင်နေပါလိရော။တရေမကြီးမိချို့သူ့ကလေးကိုလိုက်ချနေတဲ့တရေမကြီးဗိုက်ကြီးကပွင့်နေတယ်ကိုကျော်စန်းထေးပြရခတ်ပြီးပါဇက်ကပောက်ကရားတွေပြောနေတော့သူ့ကိုနားမလဲသလိုမျက်လုံးတွေနဲ့ကြည့်နေကြတဲ့မိမနဲ့သားသမီးတွေကဝိုင်းပြီးတော့ပြောကြတယ်ကိုကျော်ဘမလဲမိချို့တရေမကလေးတွေကြောက်အောင်မလို့ဆမ်းပါနဲ့ကိုကျော်ရလန်းလာရေမန်းတောက်လိုက်စိတ်ကိုညင်အောင်ထားပါကိုကျော်ရဖဖေဘမလဲတရေသမီးကြောက်တယ်ဘသူတွေပါပြောပြောကြောင်းစီစီမျက်ဝန်းနေနဲ့နားမဝင်သလိုလိုက်ကြည့်နေရင်နောက်ဆုံးသမီးငယ်ဆုံးတွေပြောတဲ့စကားကိုအသေးချာနားထောင်သလိုလို့ရင်ကျော်စန်းထေးတယောက်ကျွန်တော်တော်ကြီးဖြစ်နေရင်ကအိနေရံမှာချိန်ထားတဲ့ဓာတ်ကိုပြေးဆွဲလိုက်တယ်။မကြောက်နဲ့သမီးမကြောက်နဲ့တားလေးတို့မိမနဲ့ဘသူ့ကိုမှမကြောက်ကြနဲ့ဖေဖေစီတယ်။အိတ်တည်းမနဲ့ဖေဖေတွေ့မယ်။အားလုံးကကျော်စန်းထေးရဲ့လှုပ်ရက်ကိုနားမလည်သလိုကြည့်နေကြတော့မှပဲကျော်စန်းထေးကအိမ်ထဲကနေဓာတ်ဆက်ထုတ်ပြီးအိမ်ပြင်ကိုထွက်သွားတယ်။အိမ်ပြင်ရောက်တော့ကြောက်စိတ်ကြောက်တုံရီနေတဲ့အတန်ကြားကမိသားစုကိုကာကွယ်ရမယ်ဆိုတဲ့အသည့်တားသမီးတွေချင်းမှရဲရင်ပြရမယ်။သားသမီးတွေအာမငဲ့အောင်မမမမရက်ပြနေရမယ်ဆိုတဲ့အတွေ့နဲ့ထင်မှရဲ့ကြောက်ကန်ကန်ပြီးအံကိုကြိတ်ထားပြီးဓာတ်ကိုတင်းတင်းဆုပ်ထားတယ်။ဗမာလဲတရေမလာခဲ့ငါခုတ်တော့ပြစ်မယ်။ငါ့ကိုချောင်းလှမ်းတဲ့တရေမဗမာလဲအခုလာခဲ့လာစမ်းမှငါမကြောက်ဘူးငင်ထွက်လာခဲ့။အချိန်ဘလောက်ကြာသွားတယ်မသိဘူးကျော်စန်းထေးတယောက်အိမ်ထဲကိုပြန်ဝင်လာပြီးအိမ်တကားကိုပိတ်ထားလိုက်တယ်။မိမလို့သူကကလေးတွေကိုကျမကြီးလိုစုပြီးထွေးပွေထားတယ်။တင်ပြခင်မှာပဲကျော်စန်းထေးတို့အိမ်ချစ်တကားကိုအပြင်ဘက်ကနေတုံတုံနဲ့လာထူရိုက်ပါလေရောအာလုံးထိတ်လန့်သွားပြီးစက်သိန်းထခေါင်းနှပန်းကြီးသွားကြတယ်ကျော်စန်းထေးကအာတင်ပြီးဓာတ်ရွယ်ထားလျက်သားနဲ့အိမ်တကားကိုဖွင့်လိုက်တယ်အိမ်တကားဖွင့်လိုက်တော့အိမ်ရှိမှဘသူမှစိတ်မနေဘူးအဲ့ဒါနဲ့ပြန်ပိတ်လိုက်ပြန်တယ်နောက်ပြီးတော့အပြင်ဘက်ကနေပြန်ပြီးထူရိုက်ပြန်ရောတကားဖွင့်ကြည့်တော့လူကမရှိပြန်ဘူးအဲ့လိုသုံးလေးကလောက်ဖြစ်ပြီးပတ်ဝန်းကျင်ကညင်ကျသွားတယ်တညလုံးကျော်စန်းထေးတို့မိသားစုလည်းဖျားခမ်းမှာပဲငတ်ရင်အိပ်ပျော်သွားခဲ့ရတယ်။နောက်နေ့တွေမှာတော့အဲ့လိုမျိုးတွေထပ်မကြုံရတော့ဘူး။တစ်ဖက်ကပြန်တွေးကြည့်ရင်အစိမ်းတရေမမိချို့တရအသက်ရှင်တုန်းကလည်းလင်ယောက်ျားနှိမ့်ဆက်တာကိုရင်စီးပြီးခံရတယ်။တည်သွားပြန်တော့လဲသာသမီဇော်နဲ့မကြွနိုင်မလွတ်နိုင်တွေ့သမျှလူကိုသူ့ရဲ့ပျောက်သွားတဲ့ရင်သွေးလေးအချမ်းကိုလိုက်ပြီးမေးတော့တယ်။လူတိုင်းကတရေချောက်တယ်ဆိုပြီးထွက်ပြေးကြတယ်။ကြောက်လန့်ကြတယ်။
အမြတ်ပေးတော့လေတာသမီဇော်နဲ့တာတို့မခေါ်ဘူးထင်ပါရဲ့မိချို့အဖြစ်ကရင်းနှင်းစရာပါပဲလေမိချို့ရဲ့၆လမ်းတန်းတွေဆက်တိုက်ဆုတလူရွာငယ်လေးမှာကြားနေရပြီးတော့မိချို့ရက်လက်ပြီးနောက်ပိုင်းတိတ်မကြားရတော့ပြန်ဘူးမိချို့ကွယ်လွန်ပြီးတလားလောက်ကြာမှာတော့သူမရဲ့ယောက်ျားကိုသက်ဖေတယောက်ရွာလေလမ်းမပေါ်မှာရှေကာယာလက်ကာယာနဲ့မျက်လုံးကြည့်ပြူပြီးတည်နေတာကိုတွေ့ကြရတယ်ဘသူတက်တာဘလို့တည်တာဘာကြောက်တည်တယ်ဆိုတာကိုတော့မိချို့တယောက်ကလွဲပြီးဘသူကသိနိုင်မှာတဲ့လေလေတကယ်လို့လမ်းမှာပိုက်ပွင့်နေတဲ့ဇမင်ဖားရနဲ့မိမတယောက်သူ့ကလေးပမာလဲလို့မေးလာခရင်မိတ်ဆွေများတေချာလမ်းညွန်ပေးဖို့တော့မေးပါနဲ့နော်နားဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ဆရာမိုးဆွေရေးသားထားတဲ့တာပြောက်ဆိုတဲ့တန်ထွက်ဝှထူးဇက်လန်လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်နောက်လာမယ့်ဇက်လန်တစ်လေးတွေကိုလည်းစောင့်မျှော်အားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်